အားလုံးမင်္ဂလာပါကျွန်တော်ရဲ့ baseball reaction channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုကတော့ February 3ရက်နေ့မှာကျင်းပမယ်ဒီ academy ပွဲပွဲကိုမတက်ခဲ့ဘူးဆိုရင်ပေါ့နော်ကျော်မင်းမင်းကဘယ်လိုမျိုးစဉ်းရဲမှတ်ထားမလဲဘာတွေလုပ်မလဲဆိုတဲ့ဟာကိုပေါ့နော်သူပြောထားတဲ့ video file မျိုးဖြစ်ပါတယ်နော်အဲ့တော့တက်တဲ့လူဆိုရင်လည်းတက်တဲ့လူရဲ့မျက်နှာဘေးကဘယ်လိုမျိုးလဲပေါ့နော်ဒီကြေဆာသူစေမှတ်ထားမယ်ဆိုပြီးပြောထားတဲ့ video file ဟုတ်ပါတယ်เนาะအဲ့တော့ဒီအခုမြန်မာပြည်မှာရှိတဲ့ဒီတရုတ်ဆောင်ဒီအနုပညာရှင်တွေရဲ့ဘဝတော့เนาะဟိုခြံစည်းကိုခွာထိုင်တဲ့လူတွေရဲ့ဘဝတော့မတွေ့ရစရာပဲเนาะဘာဖြစ်လို့ဆိုတော့ကြုံမြင်မဲ့ဖက်ဖက်ဆက်ဆက်ကိုပြောထားတာဒီ video ထဲမှာလေအဲ့တော့သူဘာတွေပြောထားလဲဒီအနုပညာရှင်တွေပေါ့ဒီစကားဆက်လောက်ကအနုပညာရှင်တွေရဲ့ဘဝတွေပေါ့เนาะသူဘယ်လိုမျိုးပြောထားလဲဆိုတော့ခြေလောက်သွားကြည့်လောက်เนาะအဲ့လေပြောပြရအောင်ကျွန်တော်အပိတ်လေးနှစ်ခုပဲပြောချင်တယ်အဲ့ဒါပါလဲဆိုတင့်ချက်ကမကြခင် February 3ရက်နေ့မှာ Academy ပွဲချီတယ်ဟုတ်တယ် Academy ပွဲကပြောရင်ရက်နေပြောမယ်ဆိုရင်ဒီနေ့30နေ့ဆိုတော့31 30ပဲချင်တော့ဒီ3ရက်အတွင်းမှာအမှုပြရှင်တွေဘာလို့ကြမလဲဆိုတော့မိကုံအမှုပြရှင်တွေအားလုံးကျွန်တော်မေးတယ်ခင်ဗျားဘာလို့ကြမလဲအဲ့တော့ခင်ဗျားတို့ Academy ပွဲမတက်ဘူးဆိုရင်တော့မတက်ဘူးဆိုရင်တော့ကျွန်တော်တို့ point လည်းပြောအဲ့မတက်တဲ့ Academy ပွဲမတက်တဲ့သေုပ်ဆောင်တွေဘောနော်ဟိုဖိတ်ပါလေနဲ့မတက်တဲ့သေုပ်ဆောင်တွေကိုမဖိတ်လို့မတက်တာတော့ထားပါတော့ဗျာဖိတ်ပါလေနဲ့မတက်တဲ့သေုပ်ဆောင်တွေအစိုးရအနေနဲ့ဘာလို့ ਆ ဆိုရှင်းရှင်းလေးမင်းတို့ရဲ့ကဏ္ဍနဲ့ပတ်သက်တဲ့ပွဲတော့မင်းတို့မတက်ဘူးဆိုရင်တော့ okay ဘာမလို့လဲမင်းတို့မှတ်ထားရုံကဲပြောပြီနော်မှတ်ပြီနော်ပြီးတော့မင်းဒီလေးတိုင်းဒါမတိုင်းတကူထောက်ထားတယ်ဘာလို့ဆိုဒီကောင်ကဒါမျိုးလုပ်လို့ရှိတယ်ဆိုတော့မှတ်ထားရုံပဲလေနှုတ်လုတ်ထားလိုက်နှုတ်လုတ်ထားမှတ်ထားရဒါမျိုးလုပ်လို့ရှိတယ်အဲ့တော့ဒီကောင်ကနောက်ဆိုရင်ဒီကောင်ကိုနောက်ပွဲကြရင်နောက်နိုင်ငံတော်နဲ့ပတ်သက်တဲ့ကိစ္စတွေလာပြီးတော့ဖားဖို့ရအောင်ကြိုးစားတယ်အဲ့ကြောင့်တော့မှလာမတက်နဲ့ကဲပြောပြီနော်ဖားဖို့ရအောင်ကြိုးစားတယ်တကောက်တော့မှလာပြီးတော့ကဲနော်လောကပြောတာနော်ဖားဖို့ရအောင်ကြိုးစားနေဆိုတော့ဘောကူပေါင်းလာမလို့ねတချို့အမှုပြရှင်တွေရှိတယ်ကျွန်တော်ကိုယ်တိုင်မျက်မြင်ကိုတွေ့ပါကျိုးတယ်ဟာတခါတည်းဟိုလုံတော့ရတော့လက်သုံးချောင်းတွေထောင်းအကြီးကျယ်ယူလျှောက်ပြောပရိပရာယူလျှောက်ပြောတောင်းပြောမြောက်ပြောမိုးပြောကျိုးပြောဒီဇိုင်းနာဆောက်ကောင်ရစရာမရှိအောင်လုပ်ခဲ့ကြတဲ့သူတွေချုပ်ခန်းနဲ့ရောက်ထောင်းနဲ့ရောက်ငါးငါးရည်နဲ့ပါအမှုတွေရှိပကုံးလို့ဖြစ်တော့တခါတည်းဝင်ကြီးရဲ့အခန်းရှိမှာလက်အုပ်လေးချီးပြီးတော့တခါတည်းနင်းနေညာစောင်းကြတဲ့လူတွေအရှက်လည်းမရှိဘူးကဲပြောပြီနော်ခြံစည်းခွာတိုင်းနဲ့ဖွဲ့တယ်နော်ဒါတော့ခုဘက်လည်းမျက်နှာများဒီဘက်လည်းမျက်နှာများဖြစ်ကုန်ပြီနော်အရှက်လည်းမရှိဘူးရှက်ကြောလေးလည်းပြတ်နေပြီအေးပေါ့ပြတ်မှာပေါ့အဲ့လိုလူတွေရှိခဲ့ဘူးဒါကြောင့်အခုခုနနားဆောက်ကောက်ပုံကန်ကျင်လို့အခုတွေအစပုံကန်ပလိုက်အပြတ်ကိုကန်ပလိုက်ဒီမကန်ရဲဘူးဆိုလေဟိုလိုလိုဒီလိုတော့ခမရဟိုလာပြီးတော့ကိုခွာသလိုဒီခွာသလိုဟိုလိုဒီလိုတော့ကိုအနုပညာရှင်ဗီဇနဲ့မပြကြဘူးမျက်နှာနှစ်ဖက်သုံးဖက်ရှိသမျှအပေါက်ပေါင်းများစွာနဲ့ဟိုရှိသမျှအဝါပေါင်းများစွာနဲ့မြင်ရတဲ့အချက်မျိုးနဲ့မလုပ်ကြဘူးမလုပ်ကြဘူးပြတ်ရှင်တွေကျွန်တော်စောင့်ကြည့်နေတာအမြဲတမ်းစောင့်ကြည့်နေတယ်ပွင့်လည်းပြောတာခမရတို့ကျွန်တော်စောင့်ကြည့်နေတယ်ခမရလည်းကျွန်တော်စောင့်ကြည့်နေတယ်ဘာလို့စောင့်ကြည့်လဲခင်ဗျားတို့ကလူတို့ကိုအစိတ်တော့ပေးနိုင်တဲ့အုပ်စုတွေဖြစ်နေလို့ကျွန်တော်စောင့်ကြည့်တာခင်ဗျားတို့ကလူတို့ကောင်းကျိုးပြုနေရင်ကျွန်တော်ဘာမှမပြောဘူးအစိတ်တော့ပေးနေတာမလို့စောင့်ကြည့်တာခင်ဗျားတို့အစိတ်တော့ပေးတဲ့နေ့တောက်ချောက်ကျွန်တော်ပြောမှာကိုတလောရပဲကြည့်ဗါလဲစုချိုင်းဆိုလားဗါဆိုလားမျိုးသမီးအဲ့ဒီမျိုးသမီးရုပ်ရှင်စီးရုံကဘာမှခေါ်ပြောဘူးလားမသိဘူးလူချားသူချားတွေမှာပြောမကြမကောင်းကြော်မကောင်းနေဗျာမီဒီယာနဲ့ဖြည့်ပြည့်ဖြည့်တယ်ပြီးတော့အဲ့ဒီမီဒီယာကိုပြန်ကြားရတယ်ခေါ်ပြီးတော့ပြောမှာမင်းတို့နောက်ဆိုဒါမျိုးဖော်ပြလို့မရဘူးတော့ဆိုတော့တားမြင်ရမှာပြန်ကြားရတားမြင်ရမှာခေါ်ပြီးတော့အဲ့ဒီမီဒီယာတွေတားမှာဟဲ့အောင်နေမင်းတို့ဒါမျိုးဖွေးရတာစီးကနေပေါင်းကြော်နေပြီးတော့ကျင့်ဝတ်စီကကြော်နေပြီးတော့ပြောရမယ်ပြီးရင်ဒီမီဒီယာကောင်စီကနေပြီးတော့အဲ့ဒီမီဒီယာတွေစာပို့ပြီးတော့မင်းတို့ဒါမျိုးမဖော်ပြအောင်တော့ဒါဟာအကာရောဖြစ်စင်တော့မရအောင်တော့ဆိုတော့တားရမှာကောင်စီကလည်းစာတော်ကောင်မတူဘူးပြန်ကြားရေးလည်းဘာမှမပြောဘူးရုပ်ရှင်စီးရုံကလည်းအဲ့ဒီဖြေးတဲ့အမှုပြန်ချင်းဘာတစ်ခုမှမပြောဘူးကိုမှဖြေးရမှာဗျာမီတောက်တောက်ကိုလဲနေပဲဖြေးထားတာမီဒီယာပေါင်း၄၅၆ခုခုံးတော့ဖြေးထားတာလက်ပြပြင်းနေတယ်ဘာလျှောက်ပြောတာပုတ်ရတယ်ဗျာသူကယုံဖို့ကောင်းတာကောင်းတယ်ဗျာနားထောင်လို့ကျွန်တော်နားထောင်လို့မရအောင်ခေါ်တယ်အဲ့ဒီ interview file ကြည့်ပြီးသွားရလားမသိနော်မကြည့်သေးရင်တော့ကြည့်လိုက်ကြပါအောင်နော်ခေါင်းစဉ်ကြီးမှာပြုတ်နေအောင်စာတက်လိုက်သေးတယ်အမလီမျက်စွာဖေကကျွန်တော်ကြည့်ပြီးတော့တော်တော်ကြောက်စရာကြီးပဲဒါကြောင့်ဒါတွေကတားရမယ့်ကိစ္စတွေတားကြပါနော်ဒါအမှုရရှင်နေနေကတော့ရှက်ဖို့လည်းတင်းတယ်နော်ကိုယ့်အကူရှက်ဖို့တင်းတယ်ကိုယ့်အကူဗျာခုကိုပြောရင်ဗျာကျွန်တော်မကောင်းပါဘူးတချို့အမှုရရှင်တွေတော့တောင်းပန်တယ်ဒါပေမဲ့တချို့တွေပြောတာကိုယ့်အကူပြည်စာဆန်တာဆန်လို့ရတယ်ဒါပေမဲ့အများပြည်သူရဲ့ပြရုပ်ဖြစ်နေရှိနေသူတွေကပြိဿာဆန်နေလို့နာတော့ယုံဖို့ကောင်းတယ်နည်းနည်းစဉ်းစားကြအောင်နော်အဲ့ဒါတော့နောက်အကယ်ရီပြိုးပဲမထော်မနှက်နေကိုကိုကြီးမတက်ကျက်မတက်ဖက်ထွက်ပြေးမဲ့ကောင်ကြီးပေါ်လာလိမ့်မယ်ကျွန်တော်စောင့်ကြည့်မှာကယ်ရီပြိုးကျွန်တော်လက်ခံလို့ရှိနေမှာမပုံနဲ့အပေါ့ကဲနော်ကယ်ရီပြိုးပဲမတက်တဲ့လူလည်းပြောခိုင်းမယ်တက်ရင်လည်းပြောခိုင်းအောင်မှာကြည်ထားပေါ့ပါတယ်ခင်ဗျားတို့ကြည်နေဦးနေမှာဘယ်သူဘယ်မျက်နှာဘယ်ချိုးချိုးပြီးဝင်သွားလဲဆိုတော့ကျွန်တော်နှုတ်လုံးမှာမှတ်ပြီတကယ်ပါခင်ဗျားစောင့်ကြည့်ဘယ်မင်းမင်းသားဘယ်မင်းသားဘယ်သူကမျက်နှာပေါက်ကဘယ်လိုချိုးသွားလဲဘယ်သူနဲ့တွေ့ချင်မျက်နှာဘယ်လိုပြောင်းသွားလဲကြည်မှာမပုံနဲ့ခင်ဗျားတို့ကြိုးပြီးသတိပေးထားတာတက်ခဲ့ခင်ဗျားတို့ကျွန်တော်ကြည့်မှာခင်ဗျားတို့လည်းကျွန်တော်ကြည့်ခင်ဗျားတို့လည်းကျွန်တော်ကြည့်မယ်ကျွန်တော်မျိုးလုံးတဲတဲ့ကြည့်ရအောင်ကြည့်ကျွန်တော်လည်းခင်ဗျားတို့တဲကြည့်မှာကဲနော်ကျွန်မမင်းတို့လူတယောက်တော့မှပြောခံရပြီနော်လူပိရှင်ရှင်နေအားလုံးတို့တော့တေချာမှတ်ထားပါနော်နည်းနည်းလွဲတာနဲ့အဲ့ဒါသွားပြီးသားမှတ်တော့အဲ့ဒါခြံစည်းခွာနေတဲ့အဖွဲ့တွေကတော့ကွိုင်တက်ပြီပေါ့နော်
ခုချိန်မှာနောက်ဆုံးမယ်ဆိုလဲဆုံးလို့မရတော့ဘာဖြစ်လို့လဲခင်ဗျားတို့စောင့်ကြည့်နေတယ်ခင်ဗျားတို့ကမထိန်ပြက်မယ်အုပ်စုမထိန်ထိန်ဒါတော့ပြောနေတော့ပြက်တဲ့အုပ်စုပြမထိန်ပိုးပြက်ပါအုပ်စုကအဲ့တော့ဘာမှမဖြစ်ပြောမှာအခုပြန်ကြည့်ကဲပိုးက3ရက်နေမတက်ဘူးလားဘယ်သူပဲမတက်လဲကျွန်တော်မှတ်ထားတယ်တက်လားမှတ်ထားတယ်အစိုးရမလို့ကျွန်တော်လုပ်တယ်ရှင်းတယ်ပြက်တယ်ကျွန်တော်ကဲနော်ရေးမှာပြီးပြောမှာကျွန်တော်ကပြက်ပြက်တယ်အဲ့တော့အခုပြန်ရှင်နေစောင့်ကြည့်နေတယ်ခင်ဗျားတို့ဘာလုပ်ကြမလဲမေးကြည့်ရှင်း3ရက်ပဲကျွန်တော်လဲ31ရက်နေအဲ့ sorry 3ရက်နေကြပြီ February 3ရက်နေနော်အဲ့မှာဆုံးကြတာပေါ့လူရရှင်တွေကိုကျွန်တော်ကြိုးပြောထားတာနော်ဆုံးကြတာပါလိမ့်မယ်နော်ဒါကတခုပေါ့ကဲကျွန်တော်ဒီနေ့အပေလေးကတခုပဲဘာမှမဟုတ်ဘူးအဲ့ဒါတော့ဟိုဗာလဲဦးမင်း online ကိုထောက်ခံပွဲလေးလုပ်ကြတော့မယ်တဲ့ဦးမင်း online အာနာယူတာကိုလက်ခံတဲ့ပွဲပေါ့ဗျာကျင့်ပါကြတော့မယ်တဲ့ဘယ်သူလဲဆို NGG ကလူတွေကကျွန်တော်အဲ့လိုပဲကောက်ချက်ဆွဲတယ်ဘာလို့လဲသိလားကဲလာမယ်စပါပြီနော် February 1ရက်နေ့ကတဲ့စစ်တပ်အာနာရယူမှု3နှစ်ပြည့်သူတို့ကစစ်တပ်အာနာသိမ်းဖို့3နှစ်ပြည့်တဲ့နေ့ဖြစ်တယ်ပေါ့ဗျာနော်အဲ့တဖယ်တဲ့တွေအဲ့တော့အဲ့ဒီနေ့မှာတဲ့အတန်တိတ်တပိတ်နဲ့အပြောင်းလှရှောင်းမှုတွေပြုလုပ်သွားမယ်တဲ့ဟုတ်တယ်ဆိုပြီးတော့အမှတို့ရဲ့ဒီဗာလဲအထွေထွေတပိတ်ပေါင်းစည်ညီနိုင်အဖွဲ့တို့ GSCB တို့စသဖြင့် UNG ဘက်တော်သားတွေအကုန်လုံးအမှစပြီးလော်ဘီလုပ်နေကြပြီပေါ်တင်တင်နေကြပြီကျွန်တော်ကတော့အဲ့ဒါကိုကြည့်လိုက်တယ် February 10ရက်နေ့ကိုအတန်တိတ်တပိတ်ဆိုတော့ဩဒါဆိုဦးမေအွန်လိုင်းအာနာယူထားတော့အတန်တိတ်ပြီးငြိမ်းပြီးတော့ထောက်ခံပေးတာပေါ့အမေဦးမေအွန်လိုင်းကိုထောက်ခံတဲ့ပွဲလုံးမှာကျင်းပါမယ်ဆိုတဲ့အဓိပ္ပာယ်ပေါ့လုံးဝနော်ပေါ့ကြပြောက်ပြန်နေပြောရနော်ကျွန်တော်အဲ့လိုပဲကောက်ယူတယ်ခင်ဗျားတို့ကဒါအတန်တိတ်ပြီးဆန့်ကျင်နေတယ်ဆိုတာဆန့်ကျင်နေဆိုတာအတန်တိတ်ပြီးဆန့်ကျင်လို့ကဘာမှတခါမကြဘူးအဲ့တော့ဗာလဲအတန်တိတ်ပြီးတော့ထောက်ခံပေးနေတယ်ဆိုတော့တပိတ်ဘယ်ကောလော်ဘီလုပ်ပြီးအဲ့လိုကြက်တင်ဂျင်းထဲလေလုပ်ပြီးအယူရဲလူတွေဂျင်းမိပြီးတော့အခုတရက်ဒီမှာကြည့်နေအတန်တိတ်တပိတ်ဆိုပြီးအတန်တိတ်တိတ်ကြအောင်မယ်အတိတ်ရဲ့ကောင်တွေကအဲ့ဒါဦးမေအောင်လာထောက်ခံကြရတဲ့သူဖြစ်ပြီးအတန်တိတ်ရဲ့ကောင်တွေကဦးမေအောင်ထောက်ဦးမေအောင်လာထောက်ခံကြရတဲ့သူဖြစ်ပြီးအဲ့တော့ကျွန်တော်တို့ကဦးမေအောင် line နေမ line နေမသိဘူးကျွန်တော်တို့ကအတန်ထောက်နေမှာနေရင်ထောက်နေမှာအတန်အဲ့တော့ကျွန်တော်တို့ကတော့ထောက်ခံခြင်းမထောက်ခံခြင်းမရှိဘူးပြီးပြီကျွန်တော်ကကိုယ့်လိုကိုယ်လုပ်မယ်အဲ့ဒီလူတွေကအတန်တိတ်တယ်ဆိုတော့ဦးမေအောင်လိုင်းအာနာယူတော်သူကကြိတ်ပြောနေတာပေါ့အတန်တိတ်တယ်ဆိုတော့နောက်တော့ကဘာလဲဟိုအလံဖြူဆိုတော့ဗလားအလံအဖြူလေးတွေဆိုတာနော်အဖြူအောင်လှူရှားမှုပေါ့ sorry အဖြူအောင်လှူရှားမှုလေအဖြူအောင်လေးတွေပေါ့လက်ပတ်လေးတစ်ခုပေါ့ပြန်ပြီးတော့အဲဒါဆိုအဖြူအောင်ဆိုတဲ့ကဦးမေအောင်လိုင်းကဖြူစင်တန်ရှင်းတယ်ဆိုတော့ပြတ်တာခြင်းတဲ့သဘောပေါ့ဒါတော့နော်ကြပြောင်းကြပြန်ရှောက်ပြရနော်နော်ဒီတော်လိုင်းကြီးကိုလောင်တာပေါ့နော်ဒါပဲလေဘလိုပဲလှုပ်လို့ပေါ့နော်ဒါသူတို့အတွက်တော့ကြည့်ခိုက်စရာပေါ့နော်သူတို့ကတော့အဲ့ဒီနေ့မှာအငိမ့်မနေခိုင်းစီကျင်တော့အမှန်ပဲလေနော်အဲဒီလိုအာနာသိမ့်မှုကဖြူအောင်လေးပါဖြူစင်တန်ရှင်းပါလေဆိုပြသခြင်းတဲ့သဘောပေါ့အဲ့လိုမျိုးလားမသိဘူးကျွန်တော်တို့ကြောင်းမြန်ပဲကောက်တယ်တချို့ UNG ရဲ့လို့ရတယ်ကြောင်းမြန်နေကောက်စရာတွေကြီးပဲသူတို့ကိုယ်တိုင်ဦးမေအောင်လည်းထောက်ခံနေကြတလားတော့ကျွန်တော်မသိဘူးကြာကျွန်တော်စဉ်းစားနေကျွန်တော်တို့ကကျွန်တော်တို့ကပြောနေသူတို့ကဦးမေအောင်လည်းသူတို့ထောက်ခံနေကြလားမသိဘူးတကယ်ပဲကျွန်တော်လည်းအော်နေနေတယ်နော်အဲ့တော့ကျွန်တော်တော့ပြောပါမယ်သွေးမအေးတဲ့ဗာလဲဟိုပြသမယ်အတန်တိတ်တပိတ်သူမေရောက်ပြသမယ်အတန်တိတ်တပိတ်လို့ပြောတယ်မလားကျွန်တော်တို့စမ်းချက်ပဲတွေးပါမယ်ဦးမေအောင်လည်းထောက်ခံတဲ့တပိတ်လို့ကျွန်တော်တို့မြင်ပါတယ်ဘာလို့ဆိုခင်ဗျားတို့အတန်တိတ်နေတာဦးမေအောင်လည်းထောက်ခံတာပါပဲအဲ့လိုပဲအဖြုံလက်ပတ်ကလေးပတ်တာအဖြုံလေးကင်လို့ဆိုတာဦးမေအောင်လည်းအာနာသိမ့်မှုကအာနာရယူမှုကဖြူစင်တန်ရှင်းပါတယ်လို့ပြသရရောက်တယ်လို့ပဲကျွန်တော်တို့မြင်နေကြခင်ဗျားတို့အဲ့လိုပဲကျွန်တော်တို့စမ်းချက်ပဲမြင်တယ်ခင်ဗျားတို့ကိုယ့်ကိုယ်ကိုစဉ်းစားပြီးတော့နော်ကဲအဲ့တော့ကျွန်တော်ဒီစက်ဟုတ်ပြီဒါတော့ကျွန်တော်ပြသပြီးဖိုင်ဖြစ်ပါရဲ့နော်အဲ့တော့အမှုပညာရှင်တွေအတွက်တော့မလွယ်ဘူးပေါ့နော်ဖေဖော်ဝါရီ3ရက်နေ့ကျရင်ဘယ်လိုဖြစ်ကြအောင်လဲကြည့်ကြသေးတာပေါ့နော်။နောက်ပြီးတော့တပိတ်ကမ်ပိတ်မှာလည်းပေါ့နော်။ဘယ်လိုမျိုးပါဝင်ကြမလဲဆိုတာကျွန်တော်တစ်ချက်လောက်ကြည့်အောင်နော်။ဟုတ်ပြီဗီဒီယိုဆုံးပြီးကြည့်ပြီးသားဒီ yes time ကိုအထူးပဲကျေးဇူးတင်ပါတယ်နော်။ကျွန်တော်နောက်ဗီဒီယိုကြမှာပြန်တွေ့ရအောင်နော်။အားလုံးပဲ God bless you ။